Mingla Bashin, Gain Binema, Lu Ye Lebon, the Bon, Sibbe Shawneabi, a yebo, a sadawi, Lu Andi Delo, Gini Bine at Time Bank and Kausiap Yobare. Kitchenola Yetam Roki, Tenso Dirama, Masalaga Sabi, Kobe Yoga Potrishi do Saton Ushikebare. Haji Yigara Salo Port, Jupandaha, Nesita Apulon Porta, Nangae, a Chomia Dra, Sikansia, Los of Nirapi Delo, Nicha, a ye Sanchi to Riap Yosu Libare. Guinea Bine, Louis, Libon de Bonga, Sibbe Shawne Yabi, Asa Taudi, Lu Anirello, Guinea Bine, Atambeka Kausi, KSC up your barre. Guinea Bine ma, Pitu Kagoye, Tapodine, Anna Tain Sikonsi, Tadu Apiella, Jacka Mudri, Pientane Apien, Nima Sitapaga, Nanaji, Amyaurigo, Yendan Picadaja, Bilo Yao, Tropi, Tainshawne Yadu, Tainjo Rabilo, KSC up your barre. Sibishan Amyasonga, Timoso Munega Pipi, Turia Amyasongaro, Luiko Mua Pipelu Tiabare. A Chamber Sikansia, they you post on you, Peso Tare at Sibishan Lego, Kuni Tapayama, they you post on ye Kekego, a Chimaso Yinsai Niabare. We take Kepi, Sibishan Lutuga, Pian Jenny de Adrele, Tapayama, Keke Shidelo, Kuni Turia Piovare, Lolose, Sibishan de Adre, Lua Songaro, Ye Capitello, Sibishan. ยอกับเปียวบาเรติติติงโกกันนายวะติไทม์ติดินทานากะเปโปทาบาเรสัตตะกะอานาเต็งบีนาวลาเซนยาชิเดกุญญิทอปังงวยฤอฉิมะเมยาโดเรอะทั่วอคิเครินเนยินไซเนยาเรลุกะฉินสุเปช่องเนยอเปียวบาเร ကချင်ပင်တဲ့အတွင်းဆေဆွနှစ်တစ်ခုအကြာစစ်ပေးဆောင်စခန်းတွေမှာနေထိုင်နေကြရတဲ့စစ်ပေးဆောင်တွေဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဘန်ငွေတွင်းငွေထုတ်စနစ်တွေအခက်အခဲဖြစ်နေတဲ့အတွက်လက်ဆင့်ထောက်ပံ့ငွေတွေအချိန်မီအချိန်မမရတော့ဘူးလို့စစ်ပေးဆောင်တွေကပြောပါတယ် ဒီရက်နေ့ရက်အဲ့လိုမျိုးပဲဖြစ်သွားလို့လည်းအဲ့ဒါကြောင့်နည်းနည်းနောက်ကျလို့ကျွန်တော်တို့ဒုက္ခတော့ရဲခံစားရတယ်။မုံမမျိုးကစစ်ပေးဆောင်စခန်းတွေဆိုရင်မေလအတွက်ထောက်ပံ့ငွေကအခုဆိုလာပထမပတ်အထိမရသေးဘူးလို့စစ်ပေးဆောင်တွေကပြောပါတယ်။ဘန်တွေနဲ့ငွေလွှဲစနစ်တွေမှာအခက်အခဲတွေဖြစ်တဲ့အတွက်ထောက်ပံ့တဲ့အဖွဲ့တွေအတွက်လည်းအခက်အခဲဖြစ်စေပါတယ်။ကချင်စစ်ပေးဆောင်တွေအများစုကချင်း
ပြီးတော့ဒီအပြင်ထွက်သွားလာခွင့်တွေကန့်သက်ခံရတဲ့အတွက်နေစာအလုပ်အကိုင်တွေလည်းလုပ်ခွင့်မရတော့ဘူးလို့ဆိုပါတယ်။ ကချင်ပြည်နယ်တနိုင်းဒီရိုလမ်းမပေါ်ရှိယူစနာကုမ္ပဏီကတင်ယူခဲ့တဲ့မြေတွေနဲ့အထက်ကပစ္စည်းတွေကိုမယူကြဖို့ကချင်လွတ်လပ်ရေးအဖွဲ့ အဲ့ဒီထုတ်ပြန်ချက်ထဲမှာကချင်လွတ်လပ်ရေးအဖွဲ့ပြည်သူ့အုပ်ချုပ်ရေးဌာနအနောက်ပိုင်းတိုင်းဌာနချုပ်ဟူကောင်းခရိုင်အုပ်ချုပ်ရေးယုံကယူစနာကုမ္ပဏီကပြည်လုံးပြည်နယ်စိုက်ပျိုးခင်းပြုလုပ်ပြီးတရားမဝင်တင်းယူထားတဲ့နေရာတွေအားလုံးနဲ့တရားမဝင်အသုံးပြုနေတဲ့ဆက်ပစ္စည်းကိရိယာတွေကိုတင်းစဲရယူပြီးဖြစ်ကြောင်းအဲ့ဒီနေရာတွေမှာတရားဝင်ခွင့်ပြုခြင်းမရှိဘဲလေယာဉ်ကြီးခြံ
ဒီကိုပိုင်အကျိုးစီးပွားအတွက်တင်ယူခြင်းတွေလုံးဝမလောက်ကြဖို့တတိပေးထားပါတယ်။နောက်ပြီးတိရခံပြည်သူတွေအနေနဲ့ယူစနာကုမ္ပဏီကဝန်ထမ်းတွေမီတာစုဝင်တွေကိုနေရာထိုင်ခင်းပေးခြင်းလက်ခံခြင်းတွေနဲ့လုံးဝမလောက်ဖို့နဲ့အခုတတိပေးလိုက်တဲ့အတိုင်းလိုက်နာကျင့်သုံးခြင်းမရှိဘူးဆိုရင်ဘေးတွေကိုပဲဖြစ်ဖြစ်ပြင်းပြင်းထန်ထန်အရေးယူတော့မှာဖြစ်တယ်လို့အတိပေးကြညာထားပါတယ်။ ကချင်ပြည်နယ်ဖားကမြို့နယ်တနိုင်းလမ်းရှိယူစနာကုမ္ပဏီပိုင်းအဆောင်အဦးတွေစက်ပစ္စည်းတွေကိုကချင်လွတ်လပ်ရေးတပ်မတော်ကအေဘီလာရုံကတကြိမ်မေလာရုံကတကြိမ်နှစ်ကြိမ်ဝင်ရောက်ဖျက်ဆီးပြီးသိမ်းယူထားတာဖြစ်ပါတယ်။ ဒီလိုလာမပေါ်ကဟူကောင်းကျိုက်ဝံဒေတာအတွင်းရှိရှာဒူရှုနမ်ဖြတ်တိန်ကောက်တနိုင်ဝါယာစုနောင်မီစံပြအောင်ရနဲ့ကောင်းရာကျေးရွာတွေကဘိုးဘွားဝံမြေအေကနှစ်သိန်းကျော်ကိုယူစနာကုမ္ပဏီကနှစ်ထောင်ချောက်ခုနှစ်ကတည်းကသိမ်းယူခဲ့တာကြောင့်မြေယာအငင်းပွားမှုတွေဒီကနေ့အချိန်ထိဖြစ်ပွားနေတာဖြစ်ပါတယ်။နှစ်ထောင်ချောက်ခုနှစ်မှာယူစနာကုမ္ပဏီကမြေလွတ်မြေရိုင်းအဖြစ်စစ်အစိုးရစီမှရှောက်
ကစင်လွတ်လိုက်ရဲ့အဖွဲ့ကင်အိုထိန်းချုပ်နေမြေမှာအခုနှစ်မတ်လအတွင်းကစပြီးဇွန်လပထမပတ်အချိန်ထိကိုဗစ်-19ရောဂါကူးစက်ခံရသူ71ဦးရှိတယ်လို့ကင်အိုကိုဗစ်-19ရောဂါသားစီနေနေရေးကော်မတီကပြောပါတယ်။ လက်ရှိမှာယောဂကူးစက်ခံထားရသူတွေကဆေးကုသမှုခံယူပြီးနောက်စိတ်ထမဆေးရမှာတော့ယောဂဘိုးတွေ့ရှိထားသူတွေထဲကစက်တအူးကပုံမတွေ့ရှိတော့တဲ့သူတွေအဖြစ်ကိုပြောင်းလဲသွားပြီးနှစ်ဦးပဲဆေးရုံမှာကျန်တယ်လို့ဆိုပါတယ်။ဒီနှစ်ဦးကလည်းမကြခင်မှာဆေးရုံကနေဆင်းရတော့မယ်လို့ပုံမူကြီးလက်ဖိုက်ဟင်းဝမ်ကပြောပါတယ်။ 2029နှစ်တနှစ်ပတ်လုံးနဲ့2029နှစ်စစ်အာဏာမသိမ်းခင်ကာလအထိ KIO KIA ထိန်းချုပ်နယ်မြေအတွင်းကိုဗစ်-19ကူးစက်မှုတွေမရှိခဲ့ပေမဲ့လည်းအခုနှစ်မတ်လခန့်ကစပြီးဝင်ရောက်လာသူတွေထဲကနေယောဂကူးစက်ခံရသူ71ဦးရှိတယ်လို့ KIO မှာဖွဲ့စည်းထားတဲ့ကိုဗစ်-19ယောဂသားစီနေနေရေးကော်မတီတာဝန်ရှိသူကပြောပါတယ်။ ကစင်လွတ်လိုက်ရဲ့အဖွဲ့ကင်ဟိုထိန်းချုပ်နယ်မြေအတွင်းကိုဗစ-19ယောဂါကာကွယ်ဆေးကိုထိုးပေးလက်ရှိရာဆေးအပြည့်ထိုးပေးသူလူဦးရေစုစုပေါင်း6000ကျော်ရှိပြီလို့ KIO ကိုဗစ-19ယောဂါသားစီနေနေရေးကော်မတီကပြောပါရယ်။ဖေဖော်ဝါရီလကစပြီးဒီကနေ့အချိန်ထိကိုဗစ-19ကာကွယ်ဆေးကိုထိုးပေးနေပြီးဆေးကတော့နှစ်မျိုးရှိတယ်လို့ပြောပါရယ်။ ဆေးထိုးတာကမကြရဖက်မှာစင်းသူတို့ဖက်မှာစင်းတစ်ခေါက်တစ်ခါပဲထိုးတဲ့ကိုဗစ်ကာကွယ်ဆေးသူတို့ဖက်လက်ကြမှာစင်းတစ်ခေါက်ထိုးရတယ်ဆေးလေးရမှာတကြိမ်ကြံထိုးတာသူတို့ဖက်မှာဆိုလို့ရှိရင်အရောက်ဆေးထိုးတာတော့အော်တောင်းတော့တောင်းဝန်ကြီးမှာဟုတ်ကဲ့ဒီဆေးထိုးကြည့်တာကနှစ်ခေါက်4kg ဆိုရင်6000ဒီပါလောက်ရှိတယ်ဟုတ်ကြတော့ဒီ 3လောက်ရှိပြီကျွန်တော်ဆက်တက်ဒီလုပ်ငန်းလုပ်နေတာကိုယ်မပြီးသေးဘူးကိုဗစ-19ယောဂကာကွယ်ဆေးလာရောက်ထိုးပေးသူ9000နီးပါးခန့်ရှိပြီဖြစ်ပြီးဆေးထိုးဖို့ကြံနေသေးတဲ့သူတွေကိုလည်းဆက်လက်ထိုးပေးနေတယ်လို့ပြောပါရယ် KIO KIA ထိန်းချုပ်နယ်မြေဖြစ်တဲ့မေဂျာယန်မြို့မှာထိုးပေးတဲ့ကိုဗစ-19ကာကွယ်ဆေးကတစ်ကြိမ်သာထိုးရပြီးကြံနေရာတွေမှာထိုးပေးတဲ့ဆေးကတော့2ကြိမ်ထိုးရတယ်လို့ပြောပါရယ် ကျွန်တော်တို့ဒီကိုဗစ်ကာကွယ်ဆေးကြောင့်တော့စီနိုဝက်ပြောင်းထုတ်ခဲ့တာကျွန်တော်အဲ့ဒါကိုတုံးနေပါတယ်အဲ့ဒါဆိုလို့ရှိရင်တို့ကဟိုကတော့ဆယ်ဆိုလို့ရှိရင်ပြည်ဒီ request အဆိုဆေးရှင်မှတ်တဲ့ဆေးကျွန်တော်ကိုထောက်ပံ့ပေးတာဖြစ်တယ်နောက်ပြီးတော့အဲလူတို့လည်းတို့ကိုပြန်ပြီးတော့ဒီပြတ်လို့ရှိရင်တို့လည်းကိုယ်ကြီးပေးနိုင်မှာအဲလို့တော့ပြောတော့ပြောထားတယ်ကိုတော့ကျွန်တော်တို့ဆ
ဒီနေ့ကတော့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 
Gani, Laya Tame to the Gule, Tamae, Sesemuri, Pulo Bima, KO Nemi Tego, Winquin Pudelo, KO Kobe Soko, Yoga, Tazine, Comdia, Piovare. No way to Drago, Tamae, Sesepene, Tamae, Winter, Atom Pude, PPE, Wusondre, Long Lamu, Machido Bulo, Bumuji Lapa, Hewamga, Sapiovare. ကိုကျော်တို့မှာဆိုရင်ခိုးတော်လုံးလုံးစီတော့အဓိကဆိုလို့ရှိရင်ဒီစတာလိုက်တင်ချင်းလုပ်တဲ့မှာအခုတက်ဆေးတွေအဲ့ဒါချမ်းဆေးတွေဒါနည်းနည်းတော့လူမယ်တခြားဟာတော့ကျွန်တော်တို့လည်းတချို့ကကျူတီမျိုးစုဆောင်တာဒါဝေထားတာရှိတယ်ဆိုတော့အဓိကဆိုလို့ရှိရင်ကျွန်တော်ကိုကောင်းတာကပီပီအီဟုတ်ဆိုရတော့ကုန်တယ်ကျွန်တော်အဲဆေးတဲ့အခါမှာဆက်ယူတဲ့အခါမှာဆိုလို့ရှိရင်ဒါတော့ကုန်တယ် ကစ်စင်လလိုက်ရအဖွဲ့ကရင်ကိုထိန်းချုပ်နေမြေမှာကိုဗစ်-19ကာကွယ်ဆေးတွေထိုးပေးနေပြီမဲ့တခြားတိုင်းရင်းသားလက်နက်ကင်တွေရှိနေတဲ့ကရင်၊ကယား၊မွန်၊ရှမ်းစတဲ့ပြည်နယ်တွေကတိုင်းရင်းသားလက်နက်ကင်တွေထိန်းချုပ်တဲ့နယ်မြေတွေမှာတော့ကာကွယ်ဆေးထိုးနိုင်ခြင်းမရှိသေးပါဘူး အခုလိုကာကွယ်ဆေးထိုးနိုင်ခြင်းမရှိသေးသလိုတိုင်းရင်းသားဒေသစမှတ်ရေးစောင့်ရှောက်မှုတွေအတွက်နေဆက်ဖြတ်ကျော်အကူအညီပေးဖို့တိုင်းရင်းသားစမှတ်ရေးကော်မတီ ဟက်ဂျီရေကာရာတိစောင့်လိုတဲ့စစ်ကောင်စီရဲ့စနဟာစီအေပြူဟာအတားစီရဖို့ဖြစ်တယ်လို့ကရင်အရက်ဖက်အဖွဲ့အစည်းတချို့ကပြောဆိုလိုက်ပါတယ် ပြည်သူတွေတောက်လျှောက်ကန့်ကွက်နေတဲ့တန်လွင်မြစ်ပေါ်ကဟက်ဂျီရေကာရာစီမံကိန်းဆောင်းလုံးတင့်တယ်လို့စစ်ကောင်စီကမကြသေးမီကပြောဆိုလာခဲ့တာဖြစ်ပါတယ်ဒီခါရရကလည်းသူတို့အဒီနေရာပြန်ပြီးတော့လွှမ်းမိုးခြင်းအတွက်ဒီကတာတွန်းတယ်ပြီးတော့တစ်ဖက်မှာလည်းနိုင်ငံကြီးအကျိုးမြတ်ထုတ်ချင်တဲ့ဒီရင်းနှီးမြှုပ်နှံမှုတွေကိုသူကဟိုနိုင်ငံကြီးကထိုင်းတို့တရုတ်တို့ကာကွယ်ပေးမှု အနာဒိတ်စစ်ကောင်ဆောင်ပို့ချုပ်မှုကြီးမေအောင်လိုင်ကနိုင်ငံတစ်ခုဖွံ့ဖြိုးတိုးတက်ရေးအတွက်လျှစ်စစ်တအားရရှိမှု
ပြောပါရယ်ပို့ဆောင်ရေးစနစ်ကောင်းမှုမှုစစ်တပ်ရေးစနစ်ကောင်းမှုမှုနဲ့လူသားအရင်းမြစ်ပေါ်ကျွေးဝမှုတွေဟာအဓိကအရေးကြီးတယ်လို့ပြောပါရယ် စစ်ကောင်စီတပ်ကအာဏာသိမ်းပြီးနောက်ကျုံနေရတဲ့အခက်အခဲတွေထဲကငွေရေးကြေးရဲ့အခက်အခဲအပြင်နေမြေစိုးမိုးရဲ့အတွက်အခုလိုမျိုးတိုက်တွန်းနေတာဖြစ်တယ်လို့ထောက်ပြပါဗျာ။ဒီရခုကတော့ဒီရဲ့ဘယ်လိုခေါ်မလဲ။ပတ်စံလို့နေတယ်ပေါ့နော်။ဆိုရမှာဒီသူတို့မှာစစ်ကောင်စီမှာပတ်စံလည်းရှိခဲ့ခါကြ။ဒီ project အပြည့်သူတို့တွေဒီပတ်စံရနိုင်တယ်။မျိုးမျိုးနဲ့ရနိုင်တယ်အားလို့ရှိ။ကရင်ပြည်နယ်ဖွံ့ဖြိုးရေးဒေသအတွင်းရှိကရင်ပြည်သူတွေလျှက်စစ်မီးရရှိရေးဆိုတာမဖြစ်နိုင်ဘူးလို့ဆိုပါရယ်။ ပေါ်ကီလူမျိုးတွေကိုကီတနကီတီတခုလုံးကိုမီးပေးမယ်ကီတွေကိုဟိုသူတို့ကိုမတော်လောင်အောင်သူတို့ကိုမဆန့်ကျင်အောင်လုပ်လို့တဲ့ရည်ရွယ်ချက်နဲ့များလုပ်ကြလာဆိုတဲ့ကျွန်တော်တို့ကတော့ဟိုတုံးတက်တာပေါ့နော်မေလ3ရက်နေ့ကကရင်ပြည်နယ်ခီးစင်အတွင်းအာဏာတဲ့စစ်ကောင်စီခေါင်းဆောင်ကပြည်နယ်စစ်ကောင်စီအုပ်ချုပ်ရေးအဖွဲ့ဝင်တွေနဲ့တွေ့ဆုံစဉ်ဟက်ကြီးရေကာတာကိုစာလုံးတင့်တယ်လို
ဒီအားလက်စစ်စွမ်းအင်ထောင်းနေရမီဂါဝတ်ထုတ်လုပ်နိုင်ဖို့ရည်ရွယ်ပြီးတန်လွင်မြစ်ပေါ်မှာဟက်ကြီးဟီကာရာစီမံကိန်းကိုဆောက်လုပ်ဖို့စစ်အစိုးရလက်ထက်ကတည်းကမြန်မာနိုင်ငံလက်စစ်စွမ်းအားဝန်ကြီးဌာနထိုင်းနိုင်ငံလက်စစ်ထုတ်လုပ်ရေးအာဏာပိုင်အဖွဲ့နဲ့တရုတ်နိုင်ငံကဆိုင်းနိုဟိုက်ဒရိုကုမ္ပဏီတို့ကနှစ်ထောင်ချခုနှစ်လောက်မှာသဘောတူညီလက်မှတ်ထိုးခဲ့ကြတာဖြစ
အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရနာခွင့်ပြုပါရှင်